ရှင်ဦးစွာဘုရားသခင်ရဲ့ကုန်ကျေးဇူးတော်ချီးမွမ်းပါれ။ဒီကနေ့မနေ့မှာကျွန်တော်ကျမတို့ရဲ့ဝိညာဉ်ရေးရမှာပြင်ဆင်စရာစင်ကျင်ခွန်အားယူဖို့ရန်အတွက်နှုတ်ကပတ်တော်မြတ်တပိုက်ကိုဖတ်ကြားလိုပါれ။ရှင်လူကာခရစ်ရဲ့အခန်းကြီး22အခန်းငယ်42ဖြစ်ပါれ။အိုအဖာအလိုတော်ရှိလျင်ဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါ။သို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုယ်တော်အလိုရှိသည့်အတိုင်းဖြစ်ပါစေသောဟုဆုတောင်းတော်မူ၏ဖတ်တော်တော်နှုတ်ကပတ်တော်အားဖြင့်အယောက်စီတိုင်းဘုရားသခင်အတိတ်တပံတုန်တင်ဖွင့်ပြကောင်းကြီးရှိပါစေချစ်တော်ညီကိုမောင်နှမတို့ဒီနေ့နှုတ်ကပတ်တော်ကိုဆင်ကျင်တဲ့အခါမှာဘာတွေ့ရလဲဆိုရင်သခင်ယေရှုခရစ်တော်ကိုယ်တိုင်မိမိရဲ့အလိုကိုညှင်းပြီးတော့ဘုရားသခင်ရဲ့အလိုတော်ကိုဝန်ခံခဲ့ခြင်းဖြစ်ပါတယ်ထို့တကြောင်ဒီနေ့ကျွန်တော်ကျမတို့ရဲ့ဘဝအတ္တမှာနေ့စဉ်နဲ့မျှရင်ဆိုင်ကြုံတွေ့နေရတဲ့အမှုရာတစ်ခုစီတိုင်းကိုကိုယ့်ရဲ့အလိုကိုညင်းပြီးမှဘုရားရဲ့အလိုတော်ကိုဝန်ခံသောအတ္တဖြစ်ဖို့ရန်အတွက်အမှန်မှအရေးကြီးပါတယ်လို့ဒါကြောင့်မလို့ချစ်တဲ့ညီကိုမောင်နှမများနှုတ်ကပတ်တော်အားဖြင့်ဒီနေ့မိမိအလိုကိုညင်းရင်ဘုံဘုရားရဲ့အလိုတော်ညင်းရင်ရှုံးဆိုပြီးမှဒီနေ့ကျွန်တော်တို့ခွန်အားယူဖို့ဖြစ်ပါတယ်ဒီနေ့သခင်ယေရှုကိုယ်တိုင်လက်ဝါးကားတိုင်းကိုထမ်းပို့ရန်အတွက်ဂိတချီမန်ဥယျာဉ်မှာဆုတောင်းတဲ့အခါမှာသူ့ရဲ့အလိုကိုညင်းပြီးမှဘုရားသခင်ခမည်းတော်ဘုရားရဲ့အလိုတော်ကိုဝန်ခံခဲ့တယ်ဆိုတာကိုဒီနေ့ကျွန်တော်တို့စင်ကြင်နှလုံးသွင်းတဲ့အခါမှာလေဒီနေ့ကျွန်တော်ကျမတို့ရဲ့ဘဝအတ္တကဏ္ဍတစ်ခုစီတိုင်းမှာမိမိရဲ့အလိုတော်ကိုညင်းပြီးမှဘုရားရဲ့အလိုတော်ကိုဝန်ခံသောအတ္တဖြစ်ပို့ရန်အတွက်အထူးပဲအားပေးချင်ပါတယ်သို့တကြောင်ဒီနေ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုမိမိအလိုကိုညင်းရင်ဘုန်းချင်ရှားပြီးမှဘုရားရဲ့အလိုတော်ကိုညင်းရင်ရှုံးနေဆိုတာပြောနေပါတယ်။ဒါကြောင့်မလို့ချစ်တဲ့ညီကိုမောင်နှမများကျွန်တော်တို့မိသားစုထဲမှာနော်ကျွန်တော်တို့ရဲ့အလုပ်ထဲမှာကျွန်တော်တို့ရဲ့အတင်းတော်ကျွန်တော်တို့ရဲ့သာသနာထဲမှာဒီကနေ့ကိုယ့်ရဲ့အလိုပြည့်စုံဖို့ရအတွက်ဒီနေ့ကျွန်တော်တို့အသက်ရှင်အစီခံနေသလားဘုရားရဲ့အလိုတော်ကိုပြည့်စုံဖို့ရအတွက်ဒီနေ့မိမိရဲ့အလိုဆန္ဒကိုညင်းပယ်ပြီးတော့အသက်ရှင်အစီခံနေသလားဆိုတာကိုရစင်ချင်းကိုအားယူဖို့ဖြစ်ပါတယ်။သခင်ယေရှုကိုယ်တိုင်လောကကိုကြွလာတဲ့ရည်ရွယ်ချက်ကအဖခင်ကြီးတော်ရဲ့အလိုကိုပြည့်စုံဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုကျွန်တော်ကျမတို့ရဲ့ပုံသက်တည်လိုက်ရှောက်ရမယ့်ခြေတော်ရာဖြစ်တယ်ဆိုတာအထူးသဖြင့်နားလည်စင်ချင်းနှလုံးသွင်းစေချင်ပါတယ်။ကျွန်တော်တို့ရဲ့ပုံတက်တည်ကောင်းကသခင်ယေရှုပဲဖြစ်ပါတယ်။ဒါကြောင့်ချစ်တော်ညီကိုမောင်နှမဒီလိုဆိုးရုံနေတဲ့ခေတ်ကာလကြီးထဲမှာအမျိုးမျိုးသောလှည့်စားခြင်းတွေအမျိုးမျိုးသောစာရမဏေရဲ့ပရိယေတွေထောင်ချောက်တွေကြားထဲမှာဒီနေ့ကျွန်တော်တို့ယုံကြည်သူဖခင်သားသမီးများအသက်ရှင်တဲ့အခါမှာမိမိရဲ့အလိုဆန္ဒကိုညင်းပြီးတော့ဖခင်ရဲ့အလိုဆန္ဒကိုဝန်ခံအသက်ရှင်ခြင်းအပြင်မြေကြီးပေါ်မှာဖခင်ရဲ့ဘုန်းကိုချင်ရှားပြီးဖျားအကျံစီအလိုတော်ပြည့်ပြည့်စုံဖို့ရအတွက်ဒီနှုတ်ကပတ်တော်အားဖြင့်အယောင်စီတိုင်းစင်ကျင်နှလုံးသွင်းစီချင်ပါတယ်။ဒါကြောင့်မလို့ချစ်တဲ့ညီကိုမောင်နှမများနေ့စဉ်နဲ့မျှရင်ဆိုင်ကြုံတွေ့နေရတဲ့အရာဒီကိုယ့်ရဲ့အလိုဆန္ဒပေါ်မှာအခြေခံပြီးတော့အသက်ရှင်နေသလားဖျားသခင်ရဲ့အလိုတော်ပေါ်မှာအခြေခံပြီးအစီခံအသက်ရှင်နေသလားဆိုတာစင်ကျင်နှလုံးသွင်းပြီးမှဒီကနေ့ကျွန်တော်တို့မှန်ကန်စွာရွေးချယ်ခြင်းဖြင့်သာဝရကာလအကျိုးမြေကြီးပေါ်မှာထင်ရှားစေပြီးတော့အသက်ရှင်အစီခံမှုရန်အတွက်ခွန်အားပေးခြင်းဖြစ်ပါတယ်ချစ်တဲ့ညီကိုမောင်နှမများဒီနေ့ယေရှုခရစ်တော်သည်ကျွန်တော်တို့အတွက်အကောင်းဆုံးပုံသက်သည်ဖြစ်တယ်ဆိုတာကိုစံနမူနာယူခြင်းအဖြစ်မြေကြီးပေါ်မှာမိမိရဲ့အလိုဆန္ဒများကိုညင်းပယ်ခြင်းဖြင့်ဘုရားရဲ့အလိုတော်ကိုဝန်ခံလိုက်လျှောက်အသက်ရှင်ခြင်းဖြင့်ဘုရားရဲ့ဘုန်းကိုထင်ရှားစေဖို့ရန်အတွက်လူသောအထူးသဖြင့်လို့ဆိုချင်ပါတယ်ခြေတော်ရာကိုလိုက်လျှောက်စီခြင်းကပုံသက်တွေကိုထားတော်မူပြီးကျွန်တော်တို့ယုံကြည်သူအယောင်စီတန်းရဲ့ဘဝအတ္တထဲမှာသခင်ယေရှုခရစ်တော်ဘယ်လိုအသက်ရှင်အစီခံခဲ့တယ်လဲဆိုတာနမူနာယူပြီးမှမိမိရဲ့ဘဝအတ္တမှာလက်တွေ့ကြကြကိုယ်တိုင်ကိုယ်ပိုင်အသက်ရှင်ခြင်းဖြင့်ဘုရားရဲ့အကြံစီအလိုတော်နာမတော်ဘုန်းတော်ကိုထင်ရှားစေပါမည်ကြောင်းဒီနေ့နှုတ်ကပတ်တော်အပြင်ခွန်အားပေးတိုက်တွန်းလို့ဆိုခြင်းဖြစ်ပါတယ်။သခင်ယေရှုသည်မိမိရဲ့အလိုဆန္ဒကိုညင်းပြီးဖခင်တော်ရဲ့အလိုဆန္ဒကိုဝန်ခံတကယ်တော့ကျွန်တော်ကျမအယောက်စီတိုင်းတို့ဒီလဲနေ့စဉ်နဲ့အမျှမိမိရဲ့အလိုဆန္ဒထက်ဖခင်သခင်ရဲ့အလိုတော်ကို
ဝန်ခံလိုက်လျှောက်အသက်ရှင်ခြင်းဖြင့်ဘုရားသခင်ရဲ့ဘုန်းကိုဆောင်တော်သာသမီတယောက်စီတိုင်းဖြစ်စီပါမည်အကြောင်းနှုတ်ကပတ်တော်အားဖြင့်အနေငယ်ခွန်အားပေးဝေမျှတိုက်တွန်းအစီခံခြင်းဖြစ်ပါれနှုတ်ကပတ်တော်အားဖြင့်အယောက်စီတိုင်းအတိတ်တဖန်တုန်တင်ဖွင့်ပြကောင်းချီးရှိပါစေ။